20ရက်6လ2016ရက်နေ့နနက်8နာရီခွဲအချိန်တွင်ကိုကျော်ရဲနိုင်25နှစ်အကြီးတန်းစီရေးရင်းနှီးမြှုပ်နှံမှုနှင့်ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနအမှတ် 131A ပထမထက်ရာငါးလန်းစံမြရက်ကွက်တင်ကန်းကျော်မြို့နယ်နေသူဟာအလုပ်သို့သွားရောက်ခဲ့ပြီးညနေ9နာရီခွဲနေအိမ်သို့ပြန်လာရာနေအိမ်တိုက်ခန်းအောက်သို့ရောက်ရှိစဉ်မိခင်ဖြစ်သူဒေါက်ခင်မြောင်ဝင်း53နှစ်အားတိုက်အဝင်လေကားတကားတော့ကိုတောင်းရင်ဖုံးဆက်သွေးရမရရှိသဖြင့်အိမ်နီးချင်းဖြစ်သူထံမှတော့အားတောင်း၍နေအိမ်သို့ဝင်ရောက်ခဲ့ရာနေအိမ်နောက်ပြေချိုးကန့်အတွင်း၌မိခင်ဖြစ်သူအားမျက်နှာဝဲဖက်ပြက်ရှာဒဏ်ရာနှင့်ဥကောင်းသွေးထွက်ဒဏ်ရာများဖြင့်တိတ်ဆုံးနေသည်ကိုတွေ့ရှိရ၍ပြစ်မှုကျွလွန်သူအားစုံစမ်းအရေးယူပြီးရန်တင်ကန်းကျွမြို့မှရဲစခန်းသို့လာရောက်တိုင်တန်းသဖြင့်ပါ956မြင်းဆောင်2016ရာသက်သက်ကြီးဥပဒေပုံမှ300နှစ်ဖြင့်အမှုဖွင့်ကစုံစမ်းဆောင်ရွက်ခဲ့ပါသည်တိဆုံးသူနဲ့တားဖြစ်သူတို့ဟာယခုနေထိုင်ရာနေရာကိုရွှေ့ပြောင်းလာတာမကြသေးကြောင်းနဲ့ရက်ွက်နေသူတွေနဲ့အဆက်အသွယ်နေပါကြောင်းအဲ့ဒီရက်ွက်မှာ15နှစ်ကျော်နေထိုင်သူတို့ကပြောပါတယ်အမှုနဲ့ပတ်သက်၍ရန်ကုန်တိုင်းဒေသကြီးရဲတပ်ဖွဲ့မှုယုံမှတပ်ဖွဲ့ဝင်များအရှေ့ပိုင်းခရိုင်ရဲတပ်ဖွဲ့မှုယုံမှရက်ဖွဲ့ဝင်များနဲ့တင်ကန်းကျွမြို့မှရဲစခန်းမှတပ်ဖွဲ့ဝင်များပူးပေါင်း၍အထူးအမှုစစ်အဖွဲ့ဖွဲ့စည်းကအခင်းဖြစ်ရက်နေ့ပတ်ဝန်းကျင်အားစုံစမ်းခဲ့ရာ20ရက်နေ့မနက်10နာရီအချိန်ကအခင်းဖြစ်တိုက်ခန်းပေါ်တွင်စူညံသံများကြားရပြီးအဟိပြောဆိုသံများကြားရကြောင်းတိုင်တန်းသူအားဆီယမဆိုသူများနှင့်ဆက်ဆက်သည့်တည်င်းအားမေးမြန်းစုံစမ်းခဲ့ရာအမှုနှင့်ပတ်သက်၍တန်တရားရှိသူဒေါ်အေးမော်ကောအင်ဂျင်ကိုင်မတ်ကျော်ကီကိုင်ကောချစ်ပူနှင့်ညီညီလင်းတို့အားစစ်ဆေးရာ၎င်းတို့သုံးဦးသည်20ရက်6လ2016ရက်နေ့နနက်9နာရီအချိန်ခန့်တွင်နေအိမ်မှထွက်လာခဲ့ပြီးတင်ငန်းကျုံမြို့နယ်ငမိုးရီစံပြ၅လမ်းတိတ်ရှိလက်ဖက်ရည်ဆိုင်တွင်တမက်ဖြစ်သူညီညီလင်းအားထားခဲ့ကစံပြ၅လမ်းအခင်းဖြစ်တိုက်ခန်းရှိဒေါက်ခင်မြောင်ဝင်းထံအကျွေးတောက်တောက်မီဟုပြောဆို၍တမိဖြစ်သူကြော့ခေကိုင်ခေါ်ချစ်ပူနှင့်အတူထွက်ခွာသွားခဲ့ကြောင်းနေအိမ်ပေါ်အရောက်တွင်ရရန်ရှိသောအကျွေးငွေသိန်း30တောင်းခံရမှတအုပ်နှင့်တအုပ်အခြေအတင်စကားများကြားရပြီးဒေါ်အေးမော်ခေါ်အင်ဂျင်ခိုင်မှဒေါက်ခင်မြောင်ဝင်းအားစတင်ရိုက်နေရာဒေါက်ခင်မြောင်ဝင်းမှဖုန်းအသွင်းကြိုးဖြင့်လေပင်အားရစ်ပတ်ဆွဲသဖြင့်မက်ကျော့ကေကိုင်ကိုချစ်ပူမှဝင်ရောက်ရနေခဲ့ကြောင်းဒေါက်ခင်မြောင်ဝင်းကနောက်ဝဲမီပေါ်မှဓမအားယူဆောင်ရွေးခုတ်ရာမက်ကျော့ကေကိုင်ကိုချစ်ပူ၏ရာဘက်လက်ချောင်းတွင်ဒဏ်ရာများရရှိခဲ့သဖြင့်ဒေါ်အေးမော်ခေါ်အင်ဂျင်ခိုင်မှဒေါက်ခင်မြောင်ဝင်းအားရေချိုးကန်အတွင်းသို့တွန်းလဲကလေပင်နှင့်ပါများကိုဓမဖြင့်ထိုးခုတ်ခဲ့ကြောင်းယင်းနောက်တမိဖြစ်သူအားအိမ်ခန်းအတွင်းမှခေါင်းအုံယူခိုင်းကဒေါက်ခင်မြောင်ဝင်း၏မျက်နှာအားအသက်ရှူရက်သည့်အထိဖိထားပြီးဒေါက်ခင်မြောင်ဝင်းဝစ်စင်ထားသောရွှေစဲကျိုးနှင့်လက်ကောက်သုံးခွင်းအားဖြုတ်ယူ၍လက်ဖက်ရည်ဆိုင်မှတမက်ဖြစ်သူအားခေါ်ဆောင်ပြီးနေအိမ်သို့ပြန်လာခဲ့ကြသောရွှေစဲကျိုးနှင့်ရွှေလက်ကောက်တို့အားညနေ2နာရီအချိန်ခန့်တွင်ဒဂုံမြို့တစ်တောင်ပိုင်းမြို့နယ်24ရပ်ကွက်စီပင်လမ်းအမှတ်69ရှိပို့ပို့အပေါင်ဆိုင်နှင့်ငွေကြီးလုပ်ငန်းသို့တွားရောက်၍မတ်ကျော့ကေခိုင်တမက်ဖြစ်သူညီညီလင်းတို့နှင့်အတူငွေကျပ်23သိန်းဖြင့်ပေါင်နှံခဲ့ခြင်းဖြစ်ကြောင်းပေါ်ပေါက်ခဲ့ပါသည်ပပောက်ချက်အရအမှုမှာတက်တေကန်ရွှေတဲ့ပစ္စည်းများအားမူလပုံမပြပြန်လည်သိမ်းဆည်းနိုင်ခဲ့ကပြစ်မှုကျွလွန်သူဒေါ်အေးမော်ကောအင်ဂျင်ခိုင်46နှစ်နဲ့မက်ကျော့ကီခိုင်ကောချစ်ပု26နှစ်တို့အားအခင်းဖြစ်ပွားပြီးလာရောက်တိုင်တန်းသည့်ည9နာရီခွဲအချိန်မှစတင်၍4နာရီအတွင်းရန်ကုန်တိုင်းဒေသကြီးရဲတပ်ဖွဲ့မှဖမ်းဆီးနိုင်ခဲ့ပြီးအမှုဖြင့်အရေးယူဆောင်ရွက်လျက်ရှိကြောင်းသတင်းရရှိပါသည်ဒီသတင်းကိုစံထွက်ညူပြူမှတီဟဆိုလင်ကပေးပို့ပြီးကျွန်မဤရီလွင်ကတင်ဆက်တာဖြစ်ပါ